ました。ボリアルバーボーの。Around town ပရိသတ်များအားလုံးဝင်မင်္ဂလာပါရှင်။ဝီနီအခုရောက်ရှိနေတဲ့နေရာလေးကတော့အိမ်နံပါတ်61မြောင်းကြီးလမ်းရေကြော်မြို့နယ်ရောက်ရှိနေရဖြစ်ပါတယ်။အဲ့တော့ဒီကနေ့ဝီနီကပရိသတ်တွေအတွက်ဘလူးဆိုင်လေးကိုခေါ်ဆောင်လာပေးရလဲဆိုတော့ဒါအဓိကဆိုလို့ရှင်တော့ K drama များကြီးရဲ့သူတွေပေါ့နော် K pop fan တွေဆိုလို့ရှင်အကြိုက်တွေ့စီမဲ့ဆိုင်လေးဖြစ်ပါတယ်။ဒီဆိုင်မှာခောက်ဆွဲမျိုးစုံရတယ်။အဲ့တော့ခောက်ဆွဲရရင်ပြုချရပါလဲဆိုတော့တခြား topping မျိုးစားတွေလည်းဝီနီတို့အတွန်လုပ်ပြီးစားလို့ရရပေါ့နော်ဝက်မုံလုံးတို့ကြက်မဲတို့စသဖြင့်ပေါ့ပြီးတော့ juice လည်းရရဲနောက်တခြား snack လေးတွေလည်းရရဲဆိုတော့အများကြီးမိတ်ဆက်တော့ဘူးဝီနီနဲ့တူခုဆိုင်နဲ့ကိုသွားပြီးတော့တစ်ချက်ကြည့်ကြည့်လိုက်မယ်အာဆိုင်ထဲမှာဘယ်လိုမျိုးစားလို့ကောင်းတဲ့အရာရှိမလဲဆိုတော့ဝီနီကတော့တကယ်စိတ်လှချနေပြီအဲ့တော့ပတ်လိုက်ကြရအောင်ဒီမှာတွေ့ရတိုင်းမှာခောက်ဆွဲရအောင်လုံးဝရွေးကြရအများကြီးပဲပေါ့နော်ခောက်ဆွဲပြင်ကိုခုနကဝင်ပြီးပြောသလိုလေဒီလိုမျိုး snack လေးတွေလည်းရရပေါ့နော်ပြောလို့ရှိရင်ဒီမှာအချိုစားခြင်းတွေဆိုလို့ရှိရင်ဒီမှာ Oreo cookie လေးတွေလည်းရှိရယ် whey pie လည်းရှိရယ်နောက်ပြီးတော့ဒီမှာ cheese ball ပေါ့ cheese ball လေးတွေလည်းရှိရယ်ဆိုတော့တော်အဆင်ပြေလေးနော်ခောက်ဆွဲလဲစားရင်းနဲ့အချိုတဲခြင်းနောက်တနေရာလာဖြတ်သွားကြမလို့တော့ပေါ့နော်အဲ့တော့ဝင်ရအောင်ဒီနေ့ခောက်ဆွဲဒီဆိုင်မှာနာမည်အကြီးဆုံးပေါ့နော်ဒီ OKR ထုတ်တဲ့ carbonara bacon ပေါ့နော်ဒီကောင်လေးစားမယ်ဒီကောင်ကဒီဆိုင်မှာဘလို့ပါမယ်စားသုံးသူတော်တော်များများကြိုက်တယ်လို့ပြောရတာပါเนาะဒါလေးစားမယ်ဒါပေးဒီမှာ seafood party ပေါ့เนาะဒီခေါက်ဆဲမျိုးလေးကိုဆိုလို့ရှိရင်အဓိကဒီဆိုင်ရပါလဲဆိုတော့ဒီ window local sign နေရတဲ့သူပြန်ယူတာမဟုတ်ဘဲねထိုင်းရနေတိုင်းရိုက်ပေါ့เนาะထိုင်းရ macro ပါလို့ဆိုစက်ရုံကနေထိုင်းရိုက်ယူတာဆိုတော့ဟိုတောင်ယုံတန်ယုံခေါက်ဆဲချစ်သူမျိုးတွေပေါ့เนาะမစားဘူးတဲ့ taste အစ်စ်အစမ်းနေဆိုဒီဆိုင်လေးမှာရတယ်တခြားဆိုင်မှာမရတဲ့ခေါက်ဆဲမျိုးတွေဆိုလည်းဒီမှာရတယ်ပေါ့เนาะအဲ့ဒါသူရဲ့အားသာချက်ပေါ့เนาะအဝင်ကအပြုတ်လဲစားခြင်းတယ်ဆိုတော့ဒီ OK ကဒီဟာလေးယူလိုက်မယ်ตัวซีทรัมอะยาดาลีเนี่ยပြောရဲ့ဆိုတော့အဲ့တော့ဒီနေ့ထုတ်ရုပ်စားမယ်ထဲမဲ့ topping လေးတော့ရွှေ့မယ်ပေါ့เนาะအခု snack တွေနဲ့ယူလိုက်မယ်เนาะအလူကျော်လေးယူလိုက် crab အယာဒါလေးချောအဲ့အဲ့ဆိုအခု topping လေးထပ်မှာပြီးတော့ပြုတ်ပြီးတော့စားလိုက်ကဲအခုဝင်နေရဒီမှာထပ်ထည့်စင်တဲ့ topping လေးနဲ့မှာပြီးပြီဆိုတော့ပြုတ်လိုက်တော့မယ်เนาะဒီမှာ topping နေအယာဆိုလို့ရှိရင်လည်းဝင်ခုနပြောရတဲ့အတိုင်းပဲဝက်မူလုံးကြက်မဲကြက်ဦးချောင်းအပင် cheese ball ပုံစံလုံးအဆုံရှိရပါတော့ carbonara bacon လေးကိုဒီအပင်လေးထည့်ပြီးပြုတ်စားပါမယ်အဲ့တော့အရင်ဆုံးရင်းမိတဲ့ပါမယ်ရှင်ဒီ topping လေးထည့်ခင်မှာခေါက်ဆွဲလေးရင်ပြုတ်မယ်ပေါ့နော်အိမ်မှာစားနေကြတိုင်းပေါ့ပြီးတော့ဒီဆိုင်မှာဝင်ကြီးကြိုက်တဲ့နောက်တစ်ခုကဖားလဲဆိုတော့လေမီးပြန်လဲမီးဆက်ထိုးပြီးတော့ aircon လဲဖွင့်ပေးရဲမီးလဲရရဲဆိုတော့စိတ်ကြိုက်ပြုတ်စားလို့ရပါတော့အခုတော့တော်တော်မှိုက်ဒီအနှစ်ကလေးရတော့ဝင်ကြီးရေဆူပြီးခေါက်ဆွဲလေးဤရဲဆိုတော့ဖောက်ထည့်လိုက်ပေါ့နော်အဲ့တော့ဖုံးလေးခဏအုပ်ထားပါမယ်ရှင်အဲ့တော့ခုကာဘိုနာရာဘေကွန်လေးတွေကိုမြန်မာဘာလေးထည့်ထည့်လို့ဆိုဝက်မိုလုံးထည့်ပါမယ်ရှင်။ဒါရင်ကနေချောင်းလေးထည့်။ပြီးရင်ဆော့ဆေ့ချ်ထည့်မယ်။ဒါရင်ဘဇုံလုံး။ဒါရင် cheese ball ။ cheese ball လေးတော့တစ်လုံးပဲထည့်လိုက်တော့မယ်အိမ်မှာ။ကာဘိုနာရာဘေကွန်ကတော့အဓိကအလို cheese အရသာနဲ့စိမ့်စိမ့်အီအီလေးစားတဲ့ဟာမျိုးလေးပေါ့နော်။အရွက်တွေပါရင်ဝင်းကြီးကခေါက်ဆွဲပြီးလို့ထည့်စားတာအကြိုက်တယ်။ဒါပေမဲ့ဒီကောင်လေးကတော့အစိမ့်စားတဲ့ဟာဆိုတော့အရွက်တွေပါတော့ထည့်မစားတော့စီချွန်ကြမှာအရွက်အစုံနဲ့ပြုတ်စားမယ်ပေါ့နော်။ချဲပဲတော့ဟွေးနေရယ် cheese အနံ့ကဟွေးပြီးတော့မစားခင်ညကတော့အီစိတ်နေပြီအနံ့နေအဲ့တော့အခုဒီမှာရပြီဆိုတော့တော်လေးလည်းပြုတ်ထားတဲ့ topping လေးညက new ee လေးဖြစ်နေပြီပေါ့နော်အနောက်ဆုံးအဆင့်နေနဲ့ဒီမှာသူ့မှာပါတဲ့စီချက်လေးပေါ့နော်မှာပါတဲ့စီချက်လေးကိုဝင်ထည့်ပြီးတော့နည်းနည်းနှံအောင် mix လုပ်ပေးတယ်ဆိုတော့ you know ကိုယ်တိုင်းချက်ကိုယ်တိုင်းပြုတ်ထားတဲ့ carbonara bacon လေးရပြီပေါ့နော်အဲ့တော့အခုစားပါမယ်ရှင်ပိုလီရလို့ပြောပါတော့။အရင်စားပေါ့လေ။ဒီခေါက်ဆွဲတစ်ခါမှမစားဘူးတဲ့ first time စားတော်တော်ကောင်းတယ်။ခေါက်ဆွဲသားပေါ့နော်။အတူကခေါက်ဆွဲသားနူးဤပြီးတော့အရသာအရင်ရှိရ။အဲဝင်အေးလေးနဲ့ခေါက်ဆွဲလို့ပူပူလေးစားတာ။ခါနဲ့မှမလဲနိုင်ဘူး။ဒီကောင်။ဒီကြမ်းမှဒီဆိုင်လာမယ်ဆိုတော့ဒီကာဘိုနာရာဘေကွန်လုံးဝတေချာပေါ့မှာစားပေါ့နော်ခုဒီမှာโอเคကိချန်စီချွန်ရတာပေါ့နော်အားလေးစားမယ်ခုနစိတ်စိတ်လေးစားပြီဆိုခုကတော့စီချွန်ရတာဆန်ဆန်လေးနဲ့ပူပူဆက်ဆက်လေးပေါ့နော်စီချွန်ခေါက်ဆွဲပြုတ်ဆိုတော့လိုက်တာကြက်မဲနဲ့လိုက်တာပေါ့နော်ဒီကြက်မဲလေးမှာဟာရဲ့ဒါတော့ခဏန်းချောင်းအမှုရဲ့နောက်ပြီးဝက်မှုလုံးလေးရဲ့ပေါ့ဒါရင်ကြက်မဲရကြောင်နည်းနည်းနူးတာမြန်တယ်အဲ့တော့ဝင်နေလေး
ပို့ပြီးတော့ရေလေးအဆူနာလာပြီဆိုတော့မှထည့်လိုက်မယ်ပေါ့နော်ပြီးတော့မှရွက်လေးထည့်မယ်ခဏလေးအုပ်ထားလိုက်မယ်ကြမ်းမဲခွေစီရေဆိုလို့ရှင်တော့ဒီမြောင်မုံမုံဆွဲဆိုင်လို့ရအောင်မဖြစ်မနေမှတင်းနေဒါတော့ menu လေးတစ်ခုပေါ့နော်ဒီဆိုင်မှာဒီကြမ်းမဲတော့ကအရန်နဲ့ပဲကြီးရဲအဲ့တော့ဝင်တစ်ခါအောင်မစားဘူးဆိုတော့စားကြည့်လိုက်တော့မယ်နော်မြင်ရဒီဘက်ကမာလာပြီးတော့ဒီဘက်ကရိုးရိုးအချိုကျော်တာပေါ့နော်နှစ်မျိုးမာလာမာလာရင်စားကြည့်ဘူးအင်းတော့ရေပြပြရမယ်အရန်ကတော့ဘူးမဖုံးတတ်ဘူးပဲအရန်ဆားကောင်းလို့လေပြောဒီမှာနဲထားတဲ့မာလာအနှစ်နဲ့တော်တော်ကောင်းဟိုအချိုလေးစားကြည့်အချိုရအောင်ကဟိုကြက်မဲ့မူရင်းတစ်အဆက်ကိုပို့ပြီးရအောင်နော်ဒါကောင်းတဲ့နှမျိုးလုံးကလုံးဝထင်မြင်တာပဲ။ခေါဆွဲလေးကြက်မဲလေးနဲ့ထည့်လိုက်မယ်နော်။အဖိုးလေးထည့်ပါမယ်။ဒီမှာမုံမုံစိမ့်ထည့်။ချားတာလေးထည့်ပါမယ်ရှင်။ဒါတော့သူ့ရဲ့အနှစ်လေးပါ။အနှစ်ကလုံးဝအသက်ပဲ။မာလာအနှစ်တို့လို့ပုံစံမျိုးလေး။မူကြိုင်းနေနေရပဲ။ Okay အဲ့တော့အဖိုးလေးခဏအုပ်ထားလိုက်ရပါပြီရှင်။ကိုရီးယားကားမှာဆိုဒီလိုအဖိုးလေးနေနဲ့ခံပြီးစားပါနော်။ခေါဆွဲပြုတ်ဆိုတော့ကိုယ်ရဲထင်မထားတော့ဒီအဖုံးလေးနဲ့ခံမစားကြည့်စီချွန်ကဝင်းနေလုံးဝအကြိုက်ပဲ။ဘာလို့ဝင်းကအဆက်အရန်စားနိုင်နေလို့အဆက်အရန်ကြက်ကြက်လို့ဆိုတော့ပူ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 ဆက်ဆက်လေးခံစားရတာပေါ့နော်။ပြီးတော့မာလာရှန်ကိုရီပါကြက်ကြက်လို့ဆိုပူကြိုက်နေမယ်ထုံထုံလေးခံစားရ။ဒီကလုံးဝထင်မိပဲ။ဒီနေ့တော့ခေါက်ဆွဲရွေးချယ်မှုမှန်သွားရွေးလိုက်တဲ့နှစ်မျိုးလုံးကတိတ်စမတူ။ဟိုနှစ်ခုလုံးဝင်းနေလိုက်ကြိုက်တယ်။ကလေးလို့အကွန်အေးလေးနဲ့မလို့ပူစားလို့ကောင်းလားကြလားဒါကတော့ဒီဆိုင်ရဲ့ signature ဖြစ်တဲ့ berry lemon ပေါ့နော်တော်တော်လေးအေးကြီးရဲ့အခုခေါက်ဆက်စားပြီးရဲ့အချိန်မှာတောက်လိုက်တာမှာသူက fresh ဖြစ်ပြီးတော့ A bar ဟိုဒီကဒီဆိုင်မှာကဟိုဈေးနှုန်းလေးကတော့1500နေစားရပေါ့နော်ခေါက်ဆက်တုံးလေးကဈေးကြီးဆုံးလို့4500ခန့်ရှိရဲ့ topping လေးတွေဆိုရင်လည်း900နေစားရှိရဲ့1500ခန့်ရှိရဲ့ပေါ့နော်ဆိုတော့အေးလေးလည်းဒီမှာ juice လေးလည်းရတယ်။နောက်ပြီးတော့နောက်တစ်ခုကကြဝင်းကြီးဒီမှာခုနစားပြခဲ့တဲ့ကြက်မဲကိုမာလာနဲ့တုပ်တာရယ်အချိုတုပ်တာရယ်နှစ်မျိုးရတယ်ပေါ့။နောက်ပြီးအာလူချောင်းကြော်ကြီးပိုင်းလည်းရတယ်။အဲ့ဒါလည်းတော်တော်ကောင်းတယ်ပြောရရှော့။အော်လာ try ကြီးပေါ့နော်။ဒီဆိုင်လေးမှာလာစားခြင်းနဲ့ customer တွေအတွက်လည်းဝင်းကြီးလိမ့်ဆိုင်နဲ့မိတ်ဆက်ပေးစေတယ်ပေါ့နော်။အဲ့ဒါတော့ပစွန်နောင်မျိုးနဲ့ကြီးကျော်ပြောလို့ရှိရင်အမှတ်61မြောင်းကြီးလည်းပေါ့နော်။အဲ့တော့ဆိုင်လေးကနည်းနည်းလေးတော့ကျင်းတယ်ပေါ့နော်။ shine နည်းနည်းလေးသတိထားပြီးတော့ကြည့်ပေးပေါ့နော်။ဆိုင်ရဲ့ sign book လေးကတော့သူမြောင်းဆိုပြီးတော့အကြောင်းလေး oreo စားလေးပေါ့နော်။ neon mini နဲ့ဆိုင်ရှိမှလုပ်ထားပါတယ်အဲ့တော့ဒီမှာတော့ခုနပြောသလိုမျိုးဟို4500ဆိုလို့ရှိရင်တော့နည်းနည်းလေးဟိုဈေးကြီးရတယ်ပါသွားပါเนาะအဲ့အဲ့ဒါဆိုလို့ရှိရင်ကိုက1500 2000လောက်ပဲတက်နိုင်တယ်ဆိုတော့အဲ့ဒီအမျိုးစားလေးတွေနဲ့ရွေးပြီးစားရင်အဆင်ပြေဘူးเนาะအဓိကသူ့ခေါက်ဆွဲတိုင်းကပေးရတဲ့ဈေးနဲ့တော်တော်တန်တယ်ဘာလို့လဲဆိုတော့အပြင်မှာဝင်ရောက်ပုံမှန်စားနေကြခေါက်ဆွဲရင်လည်းလုံးဝမတူဘူးတော်တော်လေးအမျိုးစားစုံစုံလေးရှိတယ်စားတာတော်တော်အရသာလေးကောင်းတယ်ပြီးတော့ခုကနေစားသလိုမျိုး snack လေးတွေဆိုလဲ snack တက်တဲ့လူဆိုတော့ true sense snack လေးလည်းဒီမှာရှိရဲဆိုတော့အရန်အဆင်ပြေအဲ့တော့ပြည်တည်းအားလုံးပဲတစ်ခေါက်လောက်ဒီဘက်ကိုလမ်းကြောင်လိုပဲဖြစ်ဖြစ်ဒီခုတခါခေါက်ဆက်ကောင်းလုံးလေးစားခြင်းနဲ့လို့တွေးလိုက်တယ်ဆိုလို့ရှိရင်ဘယ်လိုဒီမြောင်မုံမှုဆိုတဲ့ဆိုင်လေးကိုတစ်ခေါက်လောက်လာဖို့တော်ပြီးရ recommend ပေးခြင်းပါတယ်နောက်ပတ်ဒီ around now စီစဉ်ပါပြည်တည်းအားလုံးနဲ့ပြန်လည်ဆုံတွေ့ခြင်းပါအရှင်တက်တာ